တာမွေညွန့်နယ်ရှိဥယျာဉ်လမ်းနဲ့အောင်မင်္ဂလာလမ်းကိုဆက်သွယ်ထားတဲ့လမ်းကြောင်းမှာချက်ကျိုးတက်လမ်းနဲ့တရီသားအလောင်းတလောင်းကိုဂျွန်လ6ရက်နေ့မနက်ပိုင်းကတွေ့ရှိခဲ့တယ်လို့သက်ဆိုင်ရာရဲစခန်းမှသိရပါဗျ။ဖြစ်စဉ်မှာဂျွန်လ6ရက်နေ့မနက်10နာရီကျော်ခန့်ကတာမွေညွန့်နယ်အမှတ်နှစ်အခြေခံပညာအထက်တန်းကျောင်းအနီးရှိဥယျာဉ်လမ်းနဲ့အောင်မင်္ဂလာလမ်းကိုဆက်သွယ်ထားတဲ့လမ်းကြောင်းမှာ6လအရွယ်တရီသားအလောင်းတလောင်းတွေ့ရှိကြောင်းသတင်းရတဲ့အတွက်သက်ဆိုင်ရာရဲတပ်ဖွဲ့မှတောက်ရောက်စုံစမ်းစစ်ဆေးခဲ့တာဖြစ်ပါဗျ။အဲ့ဒီတရီသားအလောင်းကိုတွေ့ရှိခဲ့တဲ့နေရာဟာလူသွားလူလာနေပါပြီ။အလောင်းကိုကျွတ်ကျွတ်အိအမင်းနဲ့လာရောက်ဆွပစ်ခဲ့ခြင်းဖြစ်ကြောင်းနဲ့ဆွပစ်ခံထားရတဲ့တရီသားဟာမိန်းကလေးဖြစ်တယ်လို့သိရပါဗျ။အခုဆွပစ်ခံထားရတဲ့တရီသားမှာကိုဝင်ဖျက်ချထားတာဖြစ်ပြီးချက်ကျိုးတန်းလန်းနဲ့ကိုဝင်ကအပြည့်အစုံပါဝင်ကြောင်းနဲ့အဲ့ဒီတရီသားရဲ့ဥကောက်မှာဒဏ်ရာတွေရှိနေတယ်လို့အခင်းဖြစ်ပွားမှုကိုတာဝန်ယူဆောင်ရွက်နေတဲ့ရဲအရာရှိကပြောဆိုခဲ့ပါဗျ။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတာဝန်မျိုးမှရဲစခန်းမှာပ962မြေဆောင်2018ရာသီတကြီးပုံမှန်318နဲ့အမှုဖွင့်ထားပြီးဖြစ်စဉ်ကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါဗျ။